မန္တလေးတိုင်းတပိတ်ချင်းခရိုင်ထဲမှာရှိတဲ့စင်ကူးမြို့ကိုပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကဇူလိုင်လ18ရက်နေ့မှာပေးသက်သိမ်းပိုက်ရရှိခဲ့ပြီဖြစ်တယ်လို့မန္တလေး PDF ကဇူလိုင်လ20ရက်နေ့မွန်းလွဲပိုင်းမှာထုတ်ပြန်လိုက်ပါတယ်။စင်ကူးမြို့ဟာ AR မြေကမ်းနှစ်ဖက်မှာတည်ရှိပြီးစကိုင်းတိုင်းနဲ့မန္တလေးတိုင်းတို့ရဲ့ထိဆက်နယ်မြေမှာတည်ရှိတာဖြစ်ပါတယ်။ဒါအပြင်ရှမ်းပြည်နယ်နဲ့လည်းနယ်နိမိတ်ချင်းဆက်ဆက်နေတာကြောင့်စည်ရည်ရရေးပါတဲ့မြို့ဖြစ်ပါတယ်။စစ်ကောင်စီတပ်တွေကင်းစင်သွားပြီဖြစ်တဲ့စင်ကူးမြို့ဟာမန္တလေး PDF အတွက်လဲပထမဆုံးသမိုင်းဝင်တိမ့်ပိုက်လိုက်တဲ့မြို့ဖြစ်တယ်လို့မန္တလေး PDF ကကြေညာပါတယ်။ကျွန်တော်တို့စင်ကူးမြို့ကိုဟိုဇူလိုင်လ18ရက်နေ့ကမနက်ပိုင်းကကျွန်တော်ပြည်သက်တိမ့်ပိုက်ရရှိခဲ့တာဖြစ်ပါတယ်။အဲဟုတ်ပါတယ်ကျွန်တော်ဒီစင်ကူးမြို့ကကျွန်တော်တို့မန္တလေးတိုင်းထဲမှာပေါ့နော်။MDY PDF နဲ့ပထမဆုံးသိမ်းယူနိုင်ခဲ့တဲ့မြို့ဖြစ်ပါတယ်။အဲကျွန်တော်တို့မှာကျွန်တော်တို့တမထားတဲ့စီးပြတ်မှတ်တွေရှိပါတယ်ဒီစီးပြတ်မှတ်တွေအကုန်လုံးဟုတ်ကျွန်တော်တို့ဒီအောင်မြင်နိုင်ဖို့အတွက်ဆက်လက်လုပ်ဆောင်ဖို့ရှိပါတယ်ဗျာပြပြတာပြပြတာပြပြတာစင်ကူးမျိုးဆက်စင်ရေးအတွင်းစစ်ကောင်စီလောက်ကတပ်ဖွဲ့ဝင်တုံပန်များပြားဖမ်းဆီးရမိပြီးလက်လက်ခဲအနေများပြားကိုလည်းတင်ဆက်နိုင်ခဲ့တယ်လို့ဖော်ပြထားပါတယ်ဒါအပြင်ဆက်စင်ရေးအတွင်းပြည်သူ့ကာကွယ်တပ်ဖွဲ့ဝင်ချိုထိတိုက်ဆုံးရှုံးမှုတွေလည်းရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အဲစင်ကူးဆက်စင်ရေးတွေမှာဆိုရင်ကျွန်တော်တို့ဒီဖန်စီရမိတဲ့တုံမန်းရေးချက်ကဒီတရားဟောင်းကျော်ရှိပါတယ်ဗျ။အဲဖန်စီရမိတဲ့တုံမန်းနေတဲ့မှာအလံဖြူထောင်ပြီးတော့ပလင်းဝင်တဲ့လူတွေပါပါတယ်။အဲတိုက်ပွဲတွင်ဖန်စီရမိတဲ့အရှင်ဖန်စီရမိတဲ့တုံမန်းတွေလည်းပါပါတယ်ဗျ။မြို့ကိုဆုံးရှုံးလိုက်ရတဲ့အာနာသိန်းစစ်တောင်းမြို့ပေါ်ရက်ကွက်တွေနဲ့ကြီးရွာတွေပေါ်လေရင်တွေနဲ့ပုံကျဲတိုက်ခိုက်ခဲ့တာကြောင့်အရသာနေရင်တွေနဲ့အဆောင်တွေထိခိုက်ပျက်စီးခဲ့ရသလိုမြို့ကန်တွေလည်းပေးလို့ရတိမ်းရှောင်နေကြရတယ်လို့ဆိုပါတယ်။မန္တလေး PDF တစ်တုံညာနှစ်ကုန်စစ်စင်ရေးမှာမြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေနဲ့အတူစစ်စင်ရေးပြုလုပ်နေတာဖြစ်ပြီးမတရားမျိုးစစ်စင်ရေးပြီးမှစင်ကူးမြို့ကိုတိုက်ခိုက်သိမ်းပိုက်လိုက်တာလည်းဖြစ်ပါတယ်။